ားရေးကိုလောက်ကင်နေတဲ့စီးပွားရေးပတ္တနာရှင်များအားလုံးကိုလည်းမင်္ဂလာရှိတော်နေ့လည်ခင်ပါတို့ကျွန်မကနေနှုတ်ခွန်းဆက်ပါတယ်ရှင်ဟုတ်ကဲ့ပါဆိုတော့ဒီ group ထဲမှာဆိုရင်ပေါ့နော်ကြောက်တတ်တဲ့သူတွေရှိလားရှင်ရှိပါတယ်နော်ဆိုတော့အကယ်၍မိတ်ဆွေတို့ကမကြောက်တတ်ဘူးဆိုရင်ကျွန်မကမွေလေးကိုဘေးကင်ကြည့်မှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မကိုယ်တိုင်ကအရင်တော့ကအရန်ကိုမှကြောက်တတ်တဲ့သူတယောက်ပဲဖြစ်တယ်ရှင်။အထူးသဖြင့်ကျွန်မမိုက်ခွက်ကရမှာအရန်ကိုမှကြောက်တဲ့သူဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ငငယ်တော့မိုက်ခွက်နဲ့အထုခံထားရလို့ပေါ့နော်။မိုက်ခွက်တွေးပြီးဆိုရင်ကျွန်မအလိုလိုနေရင်းကိုကြောက်နေတာပေါ့နော်။အခုတော့မှကျွန်မလက်တွေအရန်ကိုတုံနေတယ်။ဆိုတော့ဟုတ်ကဲ့ပါဒါကြောင့်မို့ကျွန်မပြောချင်တာကကျွန်မတို့တွေမှာဆိုရင်ကြောက်စိတ်တွေလူတိုင်းမှာရှိကြပါတယ်ဒါပေမဲ့အဲ့ဒီကြောက်စိတ်ကိုကျွန်မတို့တွေကအနိုင်ယူနိုင်ပြီးဆိုရင်ဒီကြောက်စိတ်တွေကနေကျွန်မတို့ကိုအောင်မြင်မှုကိုခေါ်ဆောင်နိုင်တယ်ဆိုတာကျွန်မပြောကြားချင်ပါတယ်ရှင်နော်ဒါကြောင့်မို့ကျမတို့တွေကကြောက်တယ်ဆိုရင်အဲ့ဒီကြောက်စိတ်ကိုကျမတို့တွေကထက်ခါတလဲလဲလှောက်ဆောင်ရမှာပဲဖြစ်ပါတယ်ကျမကိုယ်တိုင်ကလည်းကြောက်တတ်တဲ့သူတယောက်ပဲဖြစ်တယ်ကျမငငယ်တော့ဆိုအရန်အောင်မှာကြောက်တတ်တာဖြစ်တယ်နေရမရောက်အများတန်းကြောင်ထိုးခံရတာဖြစ်တယ်အဲ့လိုမျိုးနေတာများလာတဲ့ခါကျတော့ကိုယ့်ရဲ့ဘဝကိုလောကမကြည်နဲ့ဘူးဒီလိုမျိုးပေါ့နော်ယုံကြည်မှုရှိရှိနဲ့စကားပြောတဲ့သူတွေကိုမြင်တဲ့အခါမှာဆိုရင်ကျမအရန်ကိုအားကြတယ်အော်သူတို့လိုဖြစ်ချင်တယ်ပေါ့နော်အဲ့လိုမျိုးစိတ်လေးရှိပါတယ်ဒါပေမဲ့လည်းဒီမှာရှိနေတဲ့မိတ်ဆွေတစ်တွေရောမိတ်ဆွေဟောင်းတွေရောကိုကျွန်မကအားပေးစကားပြောချင်တာကပေါ့နော်ဒီကနေ့မှဆိုရင်မိတ်ဆွေတို့ကြောက်စိတ်တွေရှိပေမဲ့ဆက်ဆက်မော်ကနေမိတ်ဆွေတို့ရဲ့ကြောက်စိတ်ကိုဖယ်ရှားပြီးတော့အောင်မြင်မှုအထွတ်ထိပ်ထိကိုခေါ်ဆောင်နိုင်တာဆိုတာကိုကျွန်မကနေပထမဦးဆုံးအားပေးချင်ပါတယ်ရှင်โอเคပါဒါဆိုရင်ကျွန်မကိုကျွန်မကဘာတူလဲเนาะပြီးရင်ကျွန်မရဲ့ app line လေးကိုလည်းဒီမှာရှိနေတဲ့မိတ်ဆွေတို့ကိုအနှဲငယ်လေးမိတ်ဆက်ပေးချင်ပါတယ်အာကျွန်မရဲ့နာမည်ကတော့ EEFO ဖြစ်ပါတယ်ရှင်เนาะဆိုတော့ What a Hope Project Group ကနေကြီးရှုနေတဲ့အာနိုင်ငံတိတိကမိတ်ဆွေများကိုလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်အာပြီးပြီဆိုရင်ကျွန်မဒီဆက်ဆက်မော်စီးပွားရေးကိုမိတ်ဆက်ပေးတဲ့သူလည်းရှိပါတယ်ရှင်အာကျွန်မကိုမိတ်ဆက်ပေးတဲ့သူပါဆိုရင်ဒါလူအများအားကြလေးစားရတဲ့ပေါ့နော်အခုဆိုရင် Black Diamond ရာတူးကိုပိုင်ဆိုင်ထားတဲ့လီဒါကြီးမတ်ဇူလိုင်ဝင်းပဲဖြစ်ပါတယ်ရှင်ဆိုတော့ကျွန်မရဲ့ Align ကိုကျွန်မအရန်ကိုကျေးဇူးတင်ပါတယ်ရှင်ဘာဖြစ်လို့ကျွန်မကျေးဇူးတင်လဲဆိုတော့ကျွန်မသူနဲ့ပထမဦးဆုံးတွေ့တဲ့ရက်မှာဆိုရင်သူကဒီဆက်ဆက်မော်ရဲ့ key ပေါ့နော်ကျွန်မအရန်လိုချင်နေတဲ့ key တစ်ချက်ကိုတက်ချက်တက်တဲ့ဂျင်ကလေးနဲ့ကျမကိုသူကခြားပြနိုင်ခဲ့တာပဲဖြစ်တယ်။ဘာဖြစ်လို့လဲကျမကအပြင်စီးပွားရေးမှာလည်းအောင်မြင်နေတဲ့သူတယောက်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့ကျမလိုချင်နေတဲ့ကီးကိုအဲ့ဒီနေ့မှသူမပေးနိုင်ဘူးဆိုရင်တေးချတယ်ကျမသူနဲ့လောဝလက်တွဲမှာမဟုတ်ပါဘူး။နော်ဒါကြောင့်မို့ဆက်ဆက်မော်စီးပွားရေးကိုသူကကျမကိုကောင်းမွန်တဲ့ဒီဆက်ဆက်မော်ရဲ့အားတာချက်တွေကိုခြားပြတဲ့အခါမှာဆိုရင်ကျမကဒီဆက်ဆက်မော်စီးပွားရေးကလူဒန်းစားပေါင်းစုံအလွာပေါင်းစုံအောင်မြင်နိုင်တယ်ဆိုတဲ့အချက်ကလေးပေါ့နော်ကျမရရှိခဲ့တာဖြစ်ပါတယ်ရှင်နော်ဒါကြောင့်မို့ကျမရဲ့ Align ကိုကျေးဇူးအရန်ကိုမှတင်ပါတယ်ဆိုတော့ဒါကတော့ကျမရဲ့ Align ပေါ့နော်အရန်မှယင်ခုံတော့ slide တွေပါကြည့်ဖို့မေ့သွားတယ်โอเคပါเนาะဆိုတော့ပြီးပြီဆိုရင်ကျမတို့ကပေါ့เนาะဒီဆက်ဆက်မော်စီးပွားရေးကိုလောက်ကင်တဲ့အခါမှာဆိုရင်ကျမတို့တွေပေါ့เนาะအလိုက်တယောက်ထင်တဲ့အောင်မြင်တာမဟုတ်ပါဘူးကျမတို့ကိုအနောက်ကနေပန့်ပိုးပေးတဲ့ခေါင်းဆောင်တွေဆိုတာလည်းရှိတာဖြစ်တယ်ရှင်ဒါဆိုရင်ကျမကိုအမြဲတမ်းပဲအသေးစိတ်ကစားပေါ့เนาะကျမဒီဆက်ဆက်မော်စီးပွားရေးကိုစတင်လောက်ကင်တဲ့ချိန်တော့ဝါဆိုရင်ကျမကဆိုရင်အသေးစိတ်ကနေစာလေ့လာရတာဖြစ်တယ်ရှင်။ဘာဖြစ်လို့လဲကျမတို့ကဒီစီးပွားရေးကိုအခုမှစတင်တာဖြစ်တဲ့အတွက်ကြောင့်မို့အသင်းကိုဘယ်လိုဝင်ရတာလဲ website ကိုဘယ်လိုကြည့်ရတာလဲเนาะပြီးပြီးဆိုရင်ဈေးဝယ်တဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ဝယ်ရတာလဲဒီလိုအချက်လေးတွေကိုပေါ့เนาะကျမကိုစိတ်ရှည်တီးခံပြီးတော့ပေါ့เนาะကျမကိုအမြဲတမ်းပဲအနောက်ကနေ support ပေးနေတဲ့ခေါင်းဆောင်တွေပဲဖြစ်တယ်။ပထမဦးဆုံးကတော့ leader ကြီးကိုရဲလေးနိုင်ဖြစ်တယ်เนาะဆိုတော့ကျမနဲ့ဆိုတော့ကျမအရန်ကိုလေးစားရတဲ့ခေါင်းဆောင်တွေပဲဖြစ်တယ်เนาะသူတို့ကဆိုရင်ဒါကျမတို့နဲ့ပြောမယ်ဆိုရင်စီနီယာကြတဲ့ခေါင်းဆောင်တွေပေါ့ကျမတို့တွေကဂျူနီယာအခုမှလူတစ်လေးတွေဒါပေမဲ့လည်းသူတို့ကဆိုရင်အောင်မြင်ချင်တဲ့လူငယ်တွေကိုလက်တွဲကူညီတဲ့ခေါင်းဆောင်တွေပဲဖြစ်တယ်ရှင်ဒါကြောင့်မို့ကျမအရန်ကိုမှလေးစားရတဲ့ခေါင်းဆောင်ဖြစ်ပါတယ်ရှင်လက်ခုပ်တန်လေးတီးပေးပါဦးရှင်
now ta jama bo no a mye nan kunyi lan pya ni de leader ji ko taw lin thon phit de di leader ji ga so yin amaraya ru shin bo no khona ro mait swe ro twei de ba aya pa ya ne ko da mait swe ro ko zei kwat plan a chang pyo pya pi twa de khong saung be phit de tu wa so yin aku amara q tu ne bo no tala ko bank ngwe na tain pai sai tha de leader ji ko taw lin thon phit par de shin So now แท้ก้องซองตะอูရှိပါတယ်အဲ့ဒါကတော့ဒီအမရာယာဒုရှင်လီဒါကြီးမာယူယာလွင်ပဲဖြစ်ပါတယ်ရှင်ပြီးပြီးဆိုရင်ဒီအပုံထဲမှာမပါတဲ့ก้องซองတွေလည်းအများကြီးပဲရှိပါတယ်ရှင်ဒါကြောင့်မို့ جماعه ဒီဆက်ဆက်မောမှာ جماعه အမြဲတမ်းကူညီနေတဲ့ก้องซองတွေအားလုံးကိုလည်းဒီကနေကျေးဇူးတင်ကြောင်းပြောကြားချင်ပါတယ်ရှင်ဆက်ဆက်မောစီးပွားရေးနဲ့စတင်ပြီးတော့တွေးဆောင်ခဲ့တဲ့အချိန်ပေါ့နော်ဘန်ဘောရုံမှာကျမရဲ့အလိုင်းနဲ့ကျမကနေပထမဦးဆုံးလာပြီးတော့တွေးဆောင်တာပဲဖြစ်တယ်ရှင်။ဒါကြောင့်မို့ကျမကနေဒီအပုံလေးကိုရိုက်ထားတာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကပထမဦးဆုံး memory ဆိုတာကအရင်ကအတိတ်ပဲရှိတာဖြစ်တယ်ရှင်နော်။ဆိုတော့ကိုကဘလို့စတင်ခဲ့တာလဲပြီးပြီးဆိုရင်ကိုစတင်ပြီးတဲ့နောက်ပိုင်းမှာဘလို့ပြောင်းလဲခဲ့တာလဲဆိုတာကိုကျမကနေဒါအနေငယ်လေးမိတ်ဆက်ပေးချင်တာပဲဖြစ်တယ်။ဒါဆိုရင်ကျမကနေပေါ့နော်ဒီဆက်ဆက်မော်စီးပွားရေးကိုစတင်ပြီးတော့လက်တွေလောက်ကင်တဲ့နေ့မှာပဲကျမရဲ့အလိုက်ကဆိုရင်ဒါလူတိုင်းသိတယ်အဲ့ဒီချက်ကဆိုရင်ဒါ blue diamond ဟုတ်လား blue diamond ရာထူးကိုပိုင်ဆိုင်ထားတာဖြစ်တဲ့အတွက်ကြောင့်မို့ तू ကအရန်ဟိုမှာအလုံးများတဲ့သူတယောက်ဖြစ်တယ်ဒါပေမဲ့လည်း तू ဟာဆိုရင်တကယ်ဟိုမှာသူ့ရဲ့ downline ကိုဘလို့အောင်မြင်အောင်ချိတ်ဆက်ရမယ်ဆိုတဲ့အပိုင်းကိုပေါ့နော်ကျမသူ့စီကနေအများကြီးပဲတင်ယူခဲ့ရတာပဲဖြစ်တယ်ရှင်အဲ့ဒါကဘာလဲဆိုတော့တကယ်ကိုဒီဆက်ဆက်မော်စီးပွားရေးမှာအားကိုးအားထားရှိတဲ့ခေါင်းဆောင်တွေနဲ့ကျမကိုချိတ်ဆက်ပေးတာပဲဖြစ်တယ်ဒါကြောင့်မို့ကျမကကျမရဲ့ခေါင်းဆောင်ကျမကိုအသေးစိတ်မကူညီပေးနိုင်ရင်တော့မသူကနေဒီမှာရှိနေတဲ့ခေါင်းဆောင်တွေနဲ့ချိတ်ဆက်ပေးတာဖြစ်တဲ့အတွက်ကြောင့်မို့ကျမကဒီလိုမျိုးမြန်မြန်ဆက်ဆက်နဲ့ဝင်ဝင်နဲ့ယာဒူးကိုရအောင်ကြိုးစားနိုင်ခဲ့တဲ့သူတယောက်ပဲဖြစ်တယ်ရှင်နော်ဒါကြောင့်မို့ကျမရဲ့အလိုက်ကိုကျမကျေးဇူးအရင်အောင်မတင်ပါတယ်ကျမကဆိုရင်ဒီခန့်ပွဲကိုတက်ရောက်ပြီးတဲ့အခါမှာဆိုရင်ကျမဘာတွေကိုရလိုက်လဲဆိုတော့အထူးတစ်ဖြစ်ကျမတို့တွေကနယ်ပယ်မတူညီပေမဲ့ကျမတို့တွေကဆက်ဆက်မော်စည်းပွားရေးမှာအောင်မြင်လို့ရတဲ့အချက်ကလေးကြတော့ကျမတို့တွေကတယောက်နဲ့တယောက်ပေါ့နော်စီလုံးမှုတွေကျမရရှိခဲ့တယ်၊နှွေးထွေးမှုတွေကျမရရှိခဲ့တယ်။ပြီးရင်တယောက်နဲ့တယောက်ညီကိုမောင်နှမတားရင်တွေလိုမျိုးတယောက်နဲ့တယောက်ရိုက်ပင်းကူညီကြတယ်။အသင်းအဖွဲ့နဲ့အလုပ်လုပ်တတ်အောင်တင်ပေးတဲ့အရာတွေကိုပေါ့နော်ကျမကနေဒီခန့်ပွဲကနေရရှိခဲ့တာပဲဖြစ်တယ်ရှင်။เนาะဒါကြောင့်မို့ဒီခန့်ပွဲကဆိုရင်ကျမတို့အတွက်အရင်ကမှကောင်းမွန်တဲ့အရာတစ်ခုပဲဖြစ်တယ်။ဆိုတော့ကျမကဆိုရင်အရင်တော့ဆိုရင်ပေါ့เนาะကျမကဒီကျမရဲ့ငယ်ဘဝလေးကိုအနည်းငယ်လေးပြောပြပေးချင်ပါတယ်เนาะ slide မရှိတော့ကျမအာယုံနဲ့ပဲပြောတော့မှာပေါ့เนาะဆိုတော့ကျမကဆိုရင်ဒီဆက်ဆက်ဒီစီးပွားရေးနဲ့မတွေ့ခင်တော့ကကျမကဆိုရင်မိသားစုမှာခုနကပြောသွားတယ်လို့ပဲကျမကဆိုရင်အငယ်ဆုံးတမီးဖြစ်တယ်ပြီးပြီးဆိုရင်ကျမရဲ့မိခင်ကဆိုရင်ကျမတို့တွေစားဝတ်နေရေးအတွက်ကိုသူကနေရုပ်ကန်ရှာဖွေရတာဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကိုပေါ့เนาะသူကနေဂယူဆိုင်လို့မအားဘူးဒါကြောင့်မို့ပေါ့เนาะကျမကအဖွားနဲ့ကြီးပြင်းလာခဲ့ရတဲ့သူတယောက်ပဲဖြစ်တယ်ရှင်။ဒါကြောင့်မို့ဒီမှာရှင်းနေတဲ့မိတ်ဆွေတို့ရောအဖွားချစ်တဲ့သူတွေပါလားရှင်။အဖွားချစ်တဲ့မိတွေပါလား။နော်။ဆိုတော့ကျမကဆိုရင်အဖွားနဲ့ကြီးပြင်းခဲ့ရတာဖြစ်တဲ့အတွက်ကြောင့်မို့အဖွားရဲ့ချစ်ချင်းမေတ္တာကိုကျမကနေအပြေဝါရရှိခဲ့တယ်။ပြီးပြီးဆိုရင်ပေါ့နော်ကျမကငငယ်လေးနဲ့ဒါအဖွားနဲ့နေရတာဖြစ်တဲ့အတွက်ကြောင့်မို့မိခင်ရဲ့နှုတ်ကိုလည်းအပြေဝါဆိုခွင့်မရခဲ့ဘူး။ဒါကြောင့်မို့လို့ကျမအကောင်အရန်သေးတယ်ပေါ့နော်။အခုဆိုရင်အကောင်အရန်သေးတယ်ငငယ်တော့ကဆိုရင်ဒါမိသားစုစားဝတ်နေရေးမပြေလည်တာဖြစ်တဲ့အတွက်ကြောင့်မို့နှုတ်ဘူးဆိုရင်လည်းဝဝမဆိုခဲ့ရဘူး။ပြီးရင်မိခင်ရဲ့နှုတ်ကိုလည်းဝဝမဆိုခဲ့ရအဖွားရဲ့လက်ထဲမှာကျမကြီးပြင်းခဲ့တာဖြစ်တဲ့အတွက်ကြောင့်မို့အဖွားရဲ့ပြုစုပြိုးထောင်မှုကြောင့်ပေါ့နော်ကျမကနေဒီလိုမျိုးတတန်မမာနဲ့ကြီးထွားလာတဲ့သူတယောက်ပဲဖြစ်တယ်ရှင်ဒါကြောင့်မို့ကျမရဲ့အဖွားကိုကျမအရင်ကကျေးဇူးတင်တယ်အခုဆိုရင်ကျမရဲ့အဖွားဒါဆုံးသွားတာဆိုရင်6နှစ်လောက်ရှိသွားပါပြီရှင်เนาะဒါကြောင့်မို့ပေါ့နော်ကျမကနေပေါ့နော်အဖွားနဲ့နေထိုင်လာပြီးတော့တနေ့မှဆိုရင်ကျမရဲ့မိခင်ကြီးကဆိုရင်မြန်မာပြည်ကိုပြန်ရောက်ခဲ့ပါတယ်ပြီးပြီးဆိုရင်သူကဒီထိုင်းနိုင်ငံမှာပေါ့နော်ထိုင်းနိုင်ငံမှာမိတ်ဆွေတို့စတင်ပြီးတော့အလုပ်လုပ်တဲ့ခါမှာဆိုရင်ဒါအခက်အခဲတွေမရှိဘူးလား
နော်ရှိပါတယ်လူတိုင်းလူတိုင်းကဆိုရင်အခက်ခဲရှိပါတယ်ထို့နည်း၎င်းပဲကျမရဲ့မိခင်ကဆိုရင်လည်းထိုင်းနိုင်ငံမှာမဲပန်းလုပ်တဲ့အခါမှာအရင်ခေတ်တော်ကထိုင်းတွေကအယံကိုဆိုးတယ်လို့ပြောတဲ့အမေကဒီလိုမျိုးထိုင်းစကားမရတဲ့သူဆိုရင်နရင်ပိတ်ပိုင်းရိုက်ပေါ့နော်အဲ့လိုမျိုးအခြေအနေထိတော်မှာဒါသူတို့ကကြုံတွေ့ခဲ့ရတာပဲဖြစ်တယ်ဒါကြောင့်မို့ကျမမိခင်ကြီးကဆိုရင်အိမ်ကိုပြန်လာတဲ့အခါမှာဆိုအမြဲတမ်းပဲသူ့ရဲ့အခက်ခဲသူကျမတို့တွေအတွက်ကျမတို့တွေစာဝတ်နေရေးအတွက်သူဘလောက်ထိတော်မှခက်ခဲခဲ့လဲဆိုပြီးတော့အမြဲတမ်းပဲပြောပြခဲ့တယ်အဲ့လိုပြောပြတဲ့အခါမှာဆိုရင်ကျမရဲ့ယင်ဘက်အယံမှာနာကျင်ရတယ်ငါရဲ့မိခင်ကြီးတနေ့ငါအလုံးလုံးနိုင်တဲ့အချိန်ကြရင်ငါရဲ့မိခင်ကြီးကအကောင်းဆုံးထားမယ်ဆိုတဲ့စိတ်ကလေးကျမမှာပေါ်ထွက်လာတာပဲဖြစ်တယ်ရှင်เนาะဩဆလိုက်ရသွားပြီเนาะဒါကတော့ကျမဖွားဖွားကိုအရန်ချစ်တယ်ဆိုပြီးတော့ကျမဆလိုက်လေးလောက်ထားတာဖြစ်တယ်ကျမရဲ့အဖွားဓာတ်ပုံလေးရှာတာညတော့မတွေးလို့ပေါ့နော်ကတ်တုံးပုံလေးပဲကျမထည့်ထားတယ်ဒါကလည်းကြတော့ကျမရဲ့မိခင်ကြီးပဲဖြစ်တယ်ရှင်နော်ဆိုတော့ကျမရဲ့မိခင်ကြီးကဆိုရင်ကြီးလိုက်မယ်ဆိုရင်ပျော်နွဲ့တယ်လို့ထင်ရပေမဲ့အရန်ကတန်ပါတယ်ရဲရင်ပြတ်တာတယ်ဒါကြောင့်ကျမရဲ့မိခင်ကနေအမွေတွေကျမရရှိခဲ့တာဖြစ်တယ်ကျမရဲ့မိခင်ကြီးကိုကျမယေရှုအရန်တင်တယ်တူတာကျမကိုသူ့ရဲ့အခက်ခဲတနာရီသူရဲ့နာကျင်ချင်းနဲ့မပြောပြဘူးဆိုရင်ကျမကဆိုရင်ပေါ့နော်အတာမန်အမျိုးသမီးတယောက်ပဲဖြစ်မှာဖြစ်တယ်ရှင်ဒါပေမဲ့ငငယ်တော့ကကျမတို့တွေခက်ခဲခဲတဲ့အရာတွေနာကျင်ခဲတဲ့အရာတွေကိုကျမရဲ့မိခင်ကြီးကနေတင်ယူခဲတဲ့အခါမှာဆိုရင်ကျမကကိုကိုကိုပြောင်းလဲခြင်းနဲ့စိတ်တွေပေါလာတယ်ပြီးပြီးဆိုရင်ငါကကြောင်းနေတဲ့သူမဖြစ်ရဘူးငါအမြဲတမ်းကြောင်ထိုးခံနေရတဲ့သူမဖြစ်ရဘူးငါရဲ့မိသားစုအတွက်ငါရဲရင်ရမယ်ဆိုတော့အဲ့ဒီစိတ်ကလေးကိုကျမရဲ့မိခင်ကြီးကနေကျမတင်ယူခဲ့တာပဲဖြစ်တယ်ရှင့်အဲဆလိုက်လေးလာကျမရဲ့ငယ်ဘဝလေးပြချင်းလို့အဲဒါလေးဆိုရင်ကျမရဲ့ငယ်ဘဝလေးပေါ့နော်ကျမအယံကိုမှမမိတယ်ကျမကဆိုငငယ်တော့အယံကိုမှစာညံ့ခဲ့တဲ့သူတယောက်ပဲဖြစ်တယ်ရှင်ကျမဘယ်လောက်ထိစာညံ့လဲဆိုရင်ကျမ၄တန်းထိရောက်သွားပြီးကျမစာရေးစာဖတ်လောဝမလုံးနိုင်ခဲ့ဘူးအဲ့ဒီချိန်မှာဆိုရင်ကျမကိုဘယ်အရာကတော်သွားစေလဲဆိုတော့ကျမရဲ့မိခင်ကြီးကြောင့်ကျမကတော်လာတဲ့ကလေးတယောက်ဖြစ်လာတယ်ရှင်ဘာဖြစ်လို့လဲဆိုတော့တခါတလေကျရင်ကျမတို့တွေရဲ့အထဲထဲမှာအရေးချင်းတွေရှိပါတယ်ဒါပေမဲ့အဲ့ဒီအရေးချင်းတွေကပြုပြင်ပြောင်းလဲဖို့အတွက်နာကျင်ချင်းတစ်ချက်ကလေးကျမတို့ယင်တဲ့ကိုရောက်လာတဲ့အချိန်မှာဆိုရင်အဲ့ဒီအရာကနေကျမတို့ရဲ့အရေးချင်းဆိုတာထွက်ပေါ်လာတာပဲဖြစ်တယ်ရှင်နော်ဒါကပထမဦးဆုံး၅တန်းနှစ်မှာကျမဆူရခဲ့တာပဲဖြစ်တယ်ရှင်။နော်အဲ့ဒီချိန်တော့ကဆိုရင်ကျမရဲ့မိခင်ကြီးအတွက်ကျမအယောင်မှာဂုံယူတာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျမကစာညံ့တဲ့ကလေးတယောက်ကနေကိုကိုကိုပြုပြင်ပြောင်းလဲနိုင်တဲ့သူတယောက်ဖြစ်နိုင်တယ်ဆိုတော့အဲ့ဒီယုံကြည်ချက်ကလေးကိုကျမကဒီ၅တန်းနှစ်ကနေစတင်ရပြီးတော့တစ်နှစ်တစ်တန်းနဲ့ကျမကနေကျောင်းပညာကိုပေါ့နော်ပြီးဆုံးတဲ့အထိကျမကတင်ယူခဲ့ရခဲ့တာပဲဖြစ်တယ်ရှင်เนาะဒါကြောင့်မို့ပေါ့နော်ကျမကဒါလေးကိုလည်းပြောပြပေးချင်တာပဲဖြစ်တယ်အဲနောက်ထပ် slide လေးရမလားရှင် okay ပါเนาะဒီလိုနဲ့ကျမကနေပညာတွေတင်ယူပြီးတော့ကျောင်းတွေပြီးသွားခဲ့တယ်เนาะပြီးသွားခဲ့တဲ့ချိန်မှာဆိုရင်အနှစ်နှစ်အလလဟိုးဒီကျမသုံးနှစ်ကလေးကပျောက်ဆုံးသွားတဲ့ကျမရဲ့ဖခင်ကြီးကဆိုရင်ကျမတို့တွေအဆင်ပြေလာတယ်မိသားစုတွေအဆင်ပြေလာတဲ့အချိန်မှာဆိုရင်ရုတ်တရက်ပေါ်လာပါတယ်เนาะအဲ့ဒီအချိန်မှာဆိုလဲကျမတို့ကဩကျမရဲ့ဖခင်ကြီးဒါတင်းမရတာလဲကြာပြီးဆုံးသွားပြီလို့ထင်ဒါပေမဲ့ဒီလိုပေါ်လာတဲ့အခါမှာကျမအယောင်မှာဝမ်းတာခဲ့တယ်အဲ့ဒီအချိန်တော့ကဆိုရင်ကျမကကြောင်းပြီးသွားပြီပေါ့เนาะကျမကကြောင်းပြီးသွားပြီကျမရဲ့အမတွေကလည်းကြတော့ထိုင်းနိုင်ငံမှာသူတို့တွေအလုံးလာလောက်ကြတယ်အဲ့ဒီအချိန်မှာဆိုရင်မြန်မာပြည်မှာကြံရှိခဲ့တဲ့သူကတော့ကျမတယောက်ပဲဖြစ်တယ်ရှင်ကျမရဲ့ဖခင်ကြီးနဲ့တွေ့တဲ့အခါမှာဆိုရင်ကျမအယံကိုဝမ်းတာတယ်ဒါပေမဲ့လည်းပေါ့နော်သူနဲ့ကျမနဲ့တွေ့ဆုံခွင့်ကတလားပဲရရှိခဲ့တာပဲဖြစ်တယ်ရှင်ကျမရဲ့ဖခင်ကြီးနဲ့ကျမတွေ့ဆုံခဲ့တဲ့အချိန်မှာဆိုရင်ဒါကျမရဲ့ဖခင်ကြီးကဆိုရင်ကြောက်ကက်ပေါ့နော်ကြောက်ကဲ့ယောဂကိုခံစားနေရတဲ့သူတယောက်ပဲဖြစ်တယ်။အဲ့ဒီအချိန်မှာဆေးရုပ်ကိုတွားပြီးတော့ပြတဲ့အခါမှာဆရာဝန်ကပြောတဲ့အခါတော့ကြောက်ကဲ့ကနောက်ဆုံးအဆင့်ကိုရောက်ရှိနေပြီပေါ့နော်။အဲ့ဒီအချိန်မှာဆိုရင်ကြောက်ကဲ့နောက်ဆုံးအဆင့်ကိုရောက်ရှိနေတာဖြစ်တဲ့အတွက်ကြောင့်မို့ကျမရဲ့ဖခင်ကြီးကိုကျမကတလားလောက်ဆေးရုပ်မှာပြူစုခွင့်ရခဲ့တယ်။ပြီးရင်ကျမရဲ့လက်ပေါ်မှာပဲကျမရဲ့ဖခင်ကြီးကဆုံပါခဲ့ပါတယ်ရှင့်။
เนาะถ้าจะมูจะมาบ่เนาะดีลมิวพิเคได้อย่างเรื่องก็บ่เนาะจะมากันนี่ยินดีว่าส่วนใหญ่จะมาอย่างงูเด็กบ่เนาะอย่างมางูเด็กถ้าเป็นแม่นอกไปก็เลยจะรอบ่เนาะลูกเดียวกันน่าจะมูเรียมยาอะไรขามาเมียยี่สุราเลยต่อยมาทัวร์รอบถ้าจะมูคู่จะมาเยี่ยมไม่สวยเลยส่วนใหญ่จะมาตัวรบลมีเลยส่วนอัตเณรลมชีเลยลูดาบ่เนาะเอลมิวตัวรบมีเนี่ยพอพี่รู้เลยส่วนลูกเดียวกันน่าจะมูเรียมยาอะไรขาจะเองกูยังน่าจะมูก็ทอมาทอปยาฉินတော့ဘူးအမြဲတမ်းပဲယင်တယ်မှာကြိတ်ပြီးတော့ခံစားရတဲ့ဒုတယောက်ဖြစ်တယ်ဒါကြောင့်မို့ကျမရဲ့နာကျင်မှုကျမရဲ့ခံစားချက်ကိုလူတော်တော်များများမသိဘူးကျမအမြဲတမ်းဖုံးကွယ်လေးရှိတဲ့ဒုတယောက်ဖြစ်လာခဲ့တယ်ဒါကလည်းကြတော့ကျမကဒီလိုနဲ့ပေါ့နော်ကျမကနေရင်းနဲ့ကျမကကောင်းမွန်တဲ့အလုပ်တစ်ခုကိုကျမရရှိခဲ့ပါတယ်ကျမကဘယ်နယ်ပယ်မှာပဲဖြစ်ဖြစ်ကျမအကောင်းဆုံးထူးကျွမ်းအောင်ကိုကိုကိုအမြဲတမ်းမြင့်တင်တယ်စ조사တယ်ဒီလိုနဲ့ပေါ့နော်ကျမကြောင်းပြီးခဲ့တယ်ကြောင်းပြီးတဲ့အခါမှာဆိုရင်ကျမတက်တင်တက်ထိုင်တဲ့ပညာရက်တွေကိုကျမသင်ယူရင်းနဲ့ပေါ့နော်ကျမကနေဒီဘန်ကောက်ထိုင်းနိုင်ငံမှာကျမကနေအလုပ်တစ်ခုကိုရရှိခဲ့တာပဲဖြစ်တယ်အဲ့ဒါကလေးကြတော့ကျမကဒီ PSI company မှာဆိုရင်ကျမကရုံးဝန်ထမ်းလောက်တာဖြစ်တယ်เนาะဒီ company မှာဆိုရင်ကျမဘာတွေလှုပ်ဆောင်ရတယ်ဆိုတော့ TV channel ထောက်လွှင့်တဲ့ဌာနမှာကျမက presenter နေရာနဲ့တာဝန်ယူရတဲ့ဒုတိယပဲဖြစ်တယ်ရှင်ဒီလိုနဲ့ကျမကနေရင်တော့ဘောနော်လွန်ခဲ့တဲ့2020တော့ဆိုရင်ကိုဗစ်ကာလမှာဆိုရင်ဒါလူဦးရေတော်တော်များများကဆိုရင်ဘာဖြစ်လဲဆိုတော့အဲ့ဒီချိန်တော့ဆိုရင်အလုပ်ကိုင်တွေရှားပါကြတယ်ပြီးပြီးဆိုရင်အလုပ်လက်မဲ့တွေအများကြီးပဲထွက်ပေါ်လာတယ်ကိုဗစ်ကြောင့်ဘောနော်အဲ့လိုမျိုးဖြစ်လာတဲ့ချိန်မှာဆိုရင်ကျမကဒီဘောနော်ဒီ online ပေါ်ကနေကြည့်တဲ့အခါမှာဆိုကိုကိုကိုအဲ့ဒီအချိန်မှာအတိတ်တရားလေးတစ်ခုဝင်ခဲ့တယ်။ဘာဝင်ခဲ့လဲဆိုငါရောတနေ့အလုပ်ပြောက်သွားခဲ့ပြီရှိတော့ငါရဲ့မိသားစုကိုငါဘလို့ရှာမွေဖွေကြွေးမွေးမလဲဆိုပြီးတော့ဗောနော်ကျမအဲ့လိုမျိုးအသွေးကလေးဝင်လာတာပဲဖြစ်တယ်။ဒါကြောင့်မို့ကျမကငါဒီလိုမျိုးနေလို့မရတော့ဘူး။ online ပေါ်ကနေကိုပိုင်စည်းပွားရေးတစ်ခုကိုစတင်ဖို့အတွက်ငါအခွင့်အလမ်းတွေရှာဖွေမယ်ဆိုပြီးတော့ကျမကနေအခွင့်အလမ်းရှာဖွေရင်းနဲ့ဒါ YouTube channel ကနေကျမရဲ့အလိုက်ပေါ့နော်လီဒါကြီးမဆူလိုက်ဝင်တဲ့ပထမဦးဆုံးကျမသိထုတ်ခွင့်ရခဲ့တာပဲဖြစ်တယ်ရှင့်အန် next slide ဒီဥစ္စာပြောတော့ရင်ဆိုတော့ကျမရဲ့ခေါင်းဆောင်နဲ့ကျမတွေးဆခွင့်ရတဲ့အခါမှာဆိုရင်အာသချက်တွေအများကြီးပဲရှိတယ်ကျမအပြစ်မှာဆိုရင်လည်းဒါတာမန်ဘယ်လိုပြောမလဲဆိုရင်လစာကောင်းတဲ့ဒုတိယပဲဖြစ်တယ်ဒါပေမဲ့လည်းကျမဘာဖြစ်လို့ဆက်ဆက်မော်စီးပွားရေးကိုလက်တွယ်လောက်ကန်ရတယ်လဲဆိုတော့ဆက်ဆက်မော်စီးပွားရေးရဲ့အာသတဲ့အချက်ကလေးကိုကျမအရင်ကမှကြိုင်းနေတတ်တာပဲဖြစ်တယ်အဲ့ဒါကဘာလဲဆိုတော့ကျမရဲ့ခေါင်းဆောင်ပေါ့နော်သူပြောပြပေးသွားတာသူကတာမန်မဲပန်းတယောက်ပဲဒါပေမဲ့သူ့ရဲ့အောက်မှာလူထောင်ပေါင်းများစွာကိုဝင်ဝင်နဲ့ຢာဒူရအောင်သူကူညီပေးနိုင်တယ်သူကိုသူကိုကိုသူကိုတိုင်ပေါ့နော်ကျမစကားပြောနေနေဟိုစားတာဆိုတော့သူကိုသူလဲပေါ့နော်ဝင်ဝင်နဲ့ຢာဒူရအောင်လှုပ်ဆောင်နိုင်တဲ့အပြင်ကိုသူရဲ့အောက်မှာရှိနေတဲ့သူနဲ့လာလက်တွဲထားတဲ့စီးပွားရေးပတ္တနာရှင်တွေကိုလည်းအောင်မြင်အောင်လုပ်ပေးနိုင်တဲ့အချက်ကဒီဆက်ဆက်မော်ကနေပေးထားတဲ့ဤစနစ်တွေပြီးပြီးဆိုရင်ဒီဆက်ဆက်မော်ကနေပေးထားတဲ့ဝင်ငွေ6လမ်းကျော်ဖြစ်တယ်ဆိုတာကိုသူပြောပြပေးသွားတဲ့အခါမှာကျမတို့အယောင်မှာရင်ခုန်စိတ်လှုပ်ရှားပါတယ်ရှင်။ဘာဖြစ်လို့လဲဆိုတော့ပေါ့နော်။ဟုတ်ကဲ့ပါဘာဖြစ်လို့လဲဆိုတော့ကျမတို့အပြင်မှာခုနတော့ကလီဒါကြီးကိုတော်လင်းထွန်းလဲဒါပြောပြပေးသွားတယ်ကျမတို့တွေအပြင်မှာဘလောက်ပဲစူးစမ်းမိတ်ဆွေတို့မှာဘလောက်ပဲအရေးချင်းရှိကျမတို့တွေရွေးချယ်ထားတဲ့လမ်းကြောင်းမှားတဲ့ဆိုရင်ကျမတို့လိုချင်နေတဲ့အောင်မြင်မှုတွေချမ်းသာမှုတွေဆိုတာကလည်းရှာဖွေဖို့တော့အရင်မှခက်ခဲတာပဲဖြစ်တယ်ရှင်เนาะကျမကိုယ်တိုင်ကလည်းအောင်မြင်ချင်တဲ့လူငယ်တယောက်ဖြစ်တယ်ဒါပေမဲ့အခွင့်အလမ်းတွေရှာဖွေတိုင်းမှာကျမနဲ့တကက်ကိုတစ်ထပ်ထဲကြားတဲ့အခွင့်အလမ်းကျမမတွေ့မရရှိခဲ့ဘူးဒီဆက်ဆက်မော်စီးပွားရေးကိုလာပြီးတော့လေ့လာတဲ့အခါမှာအော်ဒီစီးပွားရေးကငါတွက်တထက်ထဲကြတဲ့စီးပွားရေးငါရဲ့အရေးချင်းတွေကငါအစွမ်းကုန်ထောက်တုံးမယ်ဆိုရင်တေးချတဲ့ဒီဆက်ဆက်မော်စီးပွားရေးကမှ၃နှစ်ကနေ၅နှစ်ငါလောဝအောင်မြင်နိုင်တယ်ဆိုတဲ့အချက်ကလေးကြောင့်ကျမယုံကြည်စွာနဲ့လက်သွဲခဲ့တာပဲဖြစ်ပါတယ်ရှင်
ဆိုတော့ဆက်ဆက်မော်စီးပွားရေးကိုကျွန်မ2023 6လပိုင်း12ရက်နေ့မှာစတင်ပြီးတော့အသင်းဝင်ခဲ့တာပဲဖြစ်တယ်။အဲ့ဒီမှာဆိုရင်ကျွန်မကဆိုရင်ပထမဦးဆုံးကျွန်မရရှိခဲ့တာကတော့ဒီဆက်ဆက်မော်ကိုလက်သွဲလောက်ကင်ပြီးတော့3လပေါ့နော်3လမှာကျွန်မ brown နဲ့ silver ကိုပေါ့နော်တစ်ခါတည်းနဲ့ရရှိခဲ့တာပဲဖြစ်တယ်ရှင့်။ဆိုတော့ဆက်ဆက်မော်မှာဆိုရင်အောင်မြင်နေတဲ့ခေါင်းဆောင်တွေပြီးရင်အရန်အောင်မှာတော်တဲ့ခေါင်းဆောင်တွေအများကြီးပဲရှိတယ်။เนาะကျမဆိုရင်ယာတူကိုမြင်မြန်ဆက်ဆန်နဲ့မတက်ဘူး။ကျမယာတူတက်တာဆိုရင်3လတစ်ချိန်တက်တယ်။ကျမက brown နဲ့ silver ဆိုကို3လတက်တယ်။နောက်ထပ်3လကြာတဲ့ချိန်မှာကျမ gold ယာတူကိုရရှိခဲ့တာပဲဖြစ်ပါတယ်ရှင့်။ဒီလိုနဲ့ကျမကနီးစနစ်နဲ့ပူပေါင်းတယ်ပြီးပြီးဆိုရင်စ조사ခဲ့တယ်နောက်ထပ်3လမှဆိုရင် platinum q1 ရဒူးနဲ့ပေါ့နော် q1 နဲ့ပြီးခဲ့တဲ့လ6လပိုင်းတော့ကျမကရရှိခဲ့တာပဲဖြစ်ပါတယ်ရှင့်ဒါတွေမကတေးပါဘူးကျမကယာတူးကိုကိုတယောက်ထဲရရှိခဲ့တာမဟုတ်ပါဘူးရှင်ကျမရဲ့အောက်မှာဆိုရင်ကျမနဲ့လာပြီးတော့လက်သွဲထားတဲ့ကျမရဲ့ downline လေးတွေကိုလည်းဝင်ငွေနဲ့ယာတူးရအောင်ကျမကူညီပေးနိုင်ခဲ့တာပဲဖြစ်တယ်เนาะဒါဆိုရင်ကျမရဲ့ G1 ဖြစ်တယ်အဲဒီဒါဆိုရင်ကျမရဲ့ G2 ပေါ့เนาะ G1 5ယောက်နဲ့ G2 တယောက်ကိုကျမမွေးထုတ်ပြီးတော့ platinum ယာတူးကိုကျမကနေ調査ခဲ့တာပဲဖြစ်ပါတယ်ရှင်ဆိုတော့တချို့ကမေးကြတယ်ဗောနော်ဆက်ဆက်မော်စီးပွားရေးကိုလက်သွဲလောက်ကင်တဲ့အခါမှာဝင်ငွေလေးရတလားလစဉ်ရတလားဆိုပြီးတော့မေးကြတာတွေကြုံဖူးလားရှင့်เนาะကြုံဖူးပါတယ်ဆိုတော့ထို့နည်း၎င်းပဲကျမတို့တွေကဆက်ဆက်မော်စီးပွားရေးကိုကျမတို့တွေကတရားရကင်တော့စူးစမ်းမယ်ဖိုကတ်ထားမယ်ဆိုရင်တေချာပေါ့ကျမတို့လစဉ်ဝင်ငွေရအောင်လှုပ်ဆောင်လို့ရပါတယ်ကျမကဆိုရင်ဆက်ဆက်မော်ကိုဝင်လာတဲ့နေ့ကနေစပြီးတော့ဒီနေ့ဒီချိန်ထိလစဉ်ကျမဝင်ငွေရတဲ့အတူတရားပဲဖြစ်တယ်ရှင့်အခုဆိုရင်ကျမဆက်ဆက်မော်စီးပွားလောက်ကင်တာတနစ်ရှိသွားပြီပေါ့နော်တနစ်အတော်သွင်းမှဆိုရင်ကျမရဲ့ဝင်ငွေဒီမှာဩဒီမှာ3,490.20ဘတ်ပေါ့နော်ကျမရရှိခဲ့တာပဲဖြစ်တယ်ရှင့်ဆိုတော့ဒီဝင်ငွေတွေကိုဘာကြောင့်ကျမကနေလာချပြလဲဆိုတော့မိတ်ဆွေတို့ကိုလာပြီးတော့ကြွားပြတာမဟုတ်ပါဘူးယုံကြည်မှုကိုလာပေးတာဖြစ်တယ်ရှင်ခုနတော့ကလီဒါကြီးကိုတော်လင်းထုံးပြောသွားတယ်လို့ပဲကျမတို့တွေတကယ်စူးစမ်းမယ်တကယ်နီးစနစ်နဲ့ပူးပေါင်းပြီးတော့လှုပ်ဆောင်မယ်ဆိုရင်ကျမတို့တွေလိုချင်နေတဲ့ဝင်ငွေကိုဆက်ဆက်မော်ကနေတရားရကိုင်းတော့ပေးတာပဲဖြစ်တယ်ရှင်โอเคပါနောက်ဆုံးအားပေးစကားအနေနဲ့ကျမပြောပြချင်တာကတော့ကျမငငယ်လေးကတည်းကပေါ့နော်ကျမအမြဲတမ်းပဲအသုံးပြုခဲ့တဲ့ကီးလေးပဲဖြစ်တယ်အဲ့ဒါကတော့အပြေးချင်းမတူရင်ညံသုံးပါညံချင်းမတူရင်ဝီရိယသုံးပါဆက်တိုက်စူးစမ်းသွားမယ်ဆိုရင်ကျမတို့တွေ SCM မှာလည်းလူတိုင်းအောင်မြင်လို့ရပါတယ်ရှင့်တခါလေကြာရင်ကျမတို့တွေကတခြားလူတွေနဲ့ကျမတို့တွေကနိုင်ရှင်ပြီးတော့ကိုကိုကိုအားငယ်စိတ်တွေဖြစ်တတ်ပါတယ်ဒါကြောင့်မို့ကျမတို့တွေကဘရုဟိုမှာပြိုင်ဆိုင်မလို့ပါဘူးမိမိကိုကိုပဲကျမတို့တွေကပြိုင်ဆိုင်မယ်ဒီနေ့နဲ့ငါဘာတွေတော်လာပြီလဲဒီနေ့ထက်ငါမနှက်ဖြန်ငါဘာတွေတိုးမြင့်ဖို့လိုအပ်လဲမိမိကိုကိုပဲကျမတို့တွေကပြိုင်ဆိုင်မယ်ဆိုရင်ကျမတို့လိုချင်နေတဲ့အရာတွေကျမတို့ focus ထားတဲ့အရာတွေကိုကျမတို့တွေကတရားရကိုင်းတော့လှုပ်ဆောင်လို့ရတာပဲဖြစ်တယ်ရှင့်ဒါကတော့နောက်ဆုံးပုံပေါ့နော်ခုနကတော့လီဒါကြီးတွေတော့လန့်သွားတယ်အိုးချင်းသေးတဲ့နော်ဆိုတော့ဒီချင်းသေးကိုကျမကနောက်ဆုံးအနေနဲ့ဗာပြီးတော့ပြောပြပေးရလဲဆိုကျမတို့တွေကပေါ့နော်စီးပွားရေးတစ်ခုကိုလောက်ကင်တဲ့အခါမှာဆိုခလေးစိတ်တဲ့နဲ့ကျမတို့တွေဝင်လာလို့မရပါဘူးရဲရင်ပြတ်သားပြီးတော့တတ်သိရှိဖို့လိုအပ်ပါတယ်ဒါကြောင့်မို့လို့ကျမကချင်းသေးကိုကိုစားပြုတယ်ချင်းသေးကဆိုရင်တရိတ်ဆန်တွေထဲမှာဆိုရင်အရဲရင်ဆုံးတရိတ်ဆန်ဆိုပြီးတော့ဒါကဘာကနေတင်စားခဲ့တာပဲဖြစ်တယ်ရှင်ဘာဖြစ်လို့လဲလူဒီသူ့ရဲ့အမြင်ကမတူညီတာဖြစ်တယ်เนาะချင်းသေးကဆိုရင်တားကောင်တွေကိုသူကလိုက်တဲ့အခါမှာဆိုရင်ဘလောက်ပဲအကောင်ကြီးထွားတဲ့တားကောင်တွေပဲဖြစ်ဖြစ်သူ့ရဲ့မျက်လုံးထဲမှာသူ့ရဲ့တားကောင်လို့ပဲသူမြင်တာဖြစ်တယ်ဒါကြောင့်မို့ဘယ်လိုအကောင်ကြီးကြီးတွေပဲသူ့ရှေ့ကနေလလာသူကရဲရဲဝဝနဲ့မယမကအသေးအကြီးကိုက်စားတဲ့
တရိတ်ဆန်တူပဲဖြစ်တယ်ရှင်ထို့နည်း၎င်းမှာပဲကျမတို့တွေကစီးပွားရေးလောက်ကင်တဲ့အခါမှာဆိုကျမတို့တွေရဲ့အမြင်ကိုကျမတို့တွေကပြောင်းဖို့လိုအပ်တယ်ငါလုံးနိုင်တယ်ဆိုတဲ့စိတ်ငါလုံးရင်ဘာမဆိုဖြစ်တယ်ဆိုတဲ့အဲ့ဒီရဲရင်တဲ့စိတ်နဲ့ကျမတို့တွေကဆက်တိုက်ဆက်တိုက်ဆက်တိုက်စ조사သွားမယ်ဆိုရင်သေချာပါတယ်ဒီမှာရှိနေတဲ့မောင်လေးညီမလေးလို့လေဒီဆက်ဆက်မော်စီးပွားရေးမှာလောဝအောင်မြင်နိုင်တယ်ဆိုတဲ့အကြောင်းကိုကျမကနေအားပေးစကားပြောချင်ပါတယ်ရှင်Then bo si to ko ye chin ti tho pa po da lu dai twet kwe ye de khu na pya ni de ka ba de ke ke do bo wa ro si ai ma twi de ge yau ke bi yau ji che tu ji ma che tu mi ta su de khu ka ba mi de khu ga success more success moreTu can tell me the tennis oh Success more Success more Need to me so zero my hero Everyone can be zero to hero